东尼库去追啊！可那场面飙断了喏。弟弟到基督到亲门亲戚被捕捉呀！哦呢，比吧，路么到那古路飙的在没？偏偏追着呀！偏你高庙把的进到宝马，偏你高庙把的进到米大叔宝马，偏你高庙把的进到六安宝马，偏你高庙把的进到一把嘞，进到宝马。东库、里库追着去嘛嘞？太叻别追着呀！看到那他看的说喏，好比叻个哩不只呀！人不要，奶奶你不要。阿大哥，娃娃需要。这罗皮阿达里啊，水利用皮条的喏，来打龙的呀不？喏，张张妈妈家家呀你阿妹，好比爹你东皮阿里高面把的吃那宝马所表扬，阿喏，爹你东皮阿新高面把的吃那宝马，皮阿新高面把的吃那宝马。พระยาสิงห์ก็ไม่บาดเลยจนออกมาอเมนฮาเลลูยามีตาสุออกมาเลยก็ไม่ได้พี่เนี่ยเอาไปเนาะจนออกสุมีตาสุเนี่ยมันเนี่ยเอาแต่กองจุดไปชิ้นนี้กูนี่เส้นนี้เราเนี่ยเลยขมยาโรกองจีอย่างขันซาละพี่เดแต่เจ้าพี่นี่ก็ไม่บาดเลยลูกมีตาสุจีสุรชิมยาตีนี้โตพระยาสิงห์ก็ไม่บาดเลยจนออกมีตาสุออกมาพระยาสิงห์ก็ไม่บาดเลยจนออกมีตาสุออกมาพระยาสิงห์ก็ไม่บาดเลยจนเรามีตาสุบมาอาเมนฮาเลลูยากูยังลงหาบ่มาเลยก็ไม่ได้พี่เดเอาเดี๋ยวเนาะทีนี้ที่ปีสาวนายเนี่ยเอ็งล่าสายปีนายเนี่ยตาก็อารมณ์ลุกพี่เดอารมณ์ลุกนายยากจริงอะไรพยายามปีลุกพี่เดกูต่อลุกตัดลุกยากลำหูเนาะพยายามแค่ตั้งหาลุกปีเลยด่าอาเมนปีนี้ยี่ชิ้นเนี่ยสูตรชินล็อกมาอารมณ์กับมันเลยวูอาจารย์ลูกพี่อาจารย์ก็ไม่ได้ช่วยลงงานปอมาสุขกับพี่เพื่อวุ่นขยาวตีนิโตพยาชินก็ไม่บาดเลยช่วยลงงานปอมาพยาชินก็ไม่บาดเลยช่วยลงงานปอมาพยาชินก็ไม่บาดเลยช่วยลงงานปอมาอาเมนฮาเลลูยาตีนอปอมาเลยก็ไม่ได้เนาะตีนอปอมาเลยก็ไม่ได้พี่อาจารย์มาตัวไหนลุ่มยัยไอ้นี่พี่อาจารย์ตัวเช่นอายาตากะเลยขมย่าท่องจ้ามาตะโบเป่าด่าจนเราท่องจ้าเด้ไอ้ชิมพยาจ้องยันตัวชินพยาลึกตัดเนาะพยาแค่ยังกินปลาละกูรอมาอาทิบุนอมาอาทิตีมาลงเนี่ยกูรออ้าวลุไล่เลยมาเลยบุถ้าจ้องลุพยาแค่เบี้ยมันเนาะปูสาวเนี่ยสวัสดิ์จีสุรเตตเตพี่เด้ทีนี้กระเป๋าท่องบุสุยยาวร้านเนี่ยบาดเจ็บเลยทีนี้ฮะกระเป๋านี่ก้องละฮัลโหลลุนุสไลฮัลโหลนี่ก็มาเลยเสียอเมล่ะนี่มาสุดท้องละนึกว่าจะวิ่งห้ามละตัวเชื่อชินตาดินคู่มีเดแต่ช้ามาพิโอเนตเดอาเมน praise the lord จนเราไม่รวยบุตัวขวาเปลี่ยนปีละกว่าขวาปีตัวละตัวเปลี่ยนไปขวาปีเนี่ยเดอซิมพิดเดพยาตาเตมิสุระตาจอมลุทีนี้พยานยังก็มีเดอาทิโนปอมาลุพิโอเมนอาทิโนปอมาพิโอคำเล็กกุลีอาทิโนมัวที่ลุพิโอเมนออายะปายะจับตัวลูกยุ่งยุ่งหนุ่มพี่เอาบุฮอบีติดเน็ตโตพยาชิงกองเมียป่าบาร์เลยดีติโนปอมาพยาชิงกองเมียป่าเลยดีติโนปอมาพยาชิงกองเมียป่าเลยดีติโนปอมาอาเมนฮาเลลูยาทีนี้อยู่สองเลนุกับพระดอร์โยฮาคันจีโตเซชอปมาตายคินเซคุงกันเนี่ยพัมเมอมุเซชอปมาตายคินเซงากันเนี่ยพัมเมโยฮาคันจีโตแต่เสียเนี่ยพัดชินเนี่ยจ้ะเนาะเช่ามาส่งตัดชินเนี่ยไอ้รอแต่เสียเนี่ยยิ่งพัดไหมอารมณ์ตุยบิสุยจ้ะเนาะพัดจับบาสุสามเดือนนะโอสัตว์ธรรมที่มาชิบาร์เร็วเนาะโฟกัสไปตุยบิสุดูว่าพยายามตีนิดตรงแต่พาเยซูกับตีนิอีติลาลูโดดุยธรรมะเสียพิเลปีอีมุยากูมาตีตลอดงามังสุริกางาริกูตีต่อยากูพยอยกูมีนตัวยากูติดติขันดูดอเลงารูติดติขันเจกูทีนู้นี่มันขันอยู่จ้ะเมจิยากูงาพยอยทีนู้นี่มันยงลีก้องกินยากูงาพยอรอค่ะอาเบโดยงจ้าเลยมินีก้องกินบุงาสินเตยก้องกินบุนัยชินิตอลูตามาตบ้าอาเบตุมยาก้องกินบอรุมาเตบีโมเสดีโตไนมวยกูเมียวท้าตะเกิดุลูดาดิเมียวท้าจิ้งกูขันยามีอาจ้างาทูตารอกูยงจิตอตัวปองนูดี
ပြည့်စည်ခြင်းတို့မြောက်သာဝရတက်ကိုရမည်အကြောင်းသည်သာဝရဖျားရဲ့ဆုံးမခြင်းတို့မြောက်ဒီနေ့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 
ตาโรกูยงจิตตอตุอปาวนุดิเปสิฉินโนเมยถาวระอัตตะกูยาสิฉิงาพยาธิคินีมิมินัยตบารีโดตาโรกูสุนโนมุริไตอ๋อลอกิตาโรกูฉิตตอมุอีพะตวาจังไปพยาธิเคกองจิปิบาสิขณะเลยสุตองยอมพะพยานามะฉิมุมาเนดินิมิงลาชิตตอคาตะมะยะมาเปียนเลยตาตะมีโดเมญนาซงญีสวาเน ကိုယ်ရဲ့ချစ်ချင်းမေတ္တာအရေးအဝတ္တအောက်မှာပြန်လဲပြီးစုယုံရတော့ကိုယ်ပြောကြောင်းနာမချင်းမမာတယ်ရောနာမကဘာဆက်ဆက်ဖုံးချွေမင်္ဂလာရှိပါစေဒီနေ့ပြရှင်ဖွင့်ပြတဲ့နှုတ်ကပတ်တော်အယောက်ချင်းစီတိုင်းအတော်ဖြစ်တယ်လို့ကျွန်တော်မျိုးအတော်လည်းဖြစ်ပါတယ်အလားနဲ့အပြမတော်ပဲမတူပဲနဲ့ကိုတော်တမှုထူးခြားစွာနဲ့ဦးတော်ဖျားအလုပ်လုပ်ပါမမိနိုင်ဖို့မဆပါဒါစီနောက်ဖြစ်စီလူယုံမဲ
จ้าบุญน้าว่ามาพิสิบานะกูรอจนเราเรียกขันดาสิวิญญาณเทมายูรินชินสีเทมาสิ่งวิญญาณบ้าน้าเลยตบปอนเองผู้วิญญาณพิมาซาบ้าเมื่อเราคิดเยชูนามาเนสุดท้องสกัดนามาพระพิอาอาเมนทีนี้บาปย่อเช่นเลยสโลชิมเปียนท่าเมื่อเนแต่ช่วงเปียวเลยอิสตาซันเดแต่ช่วง resurrection ชิมเปียนท่าเมื่อเนี่ยเป็นรูปแบบเปียวๆอาศัยชีวิตอัตุกะอเมริกาไล่เลชิดะแต่ช่วงเมื่อมาสกปูมาว่าว่าทิ้งได้ชีวิตเนี่ยอาศัยตะคุอัตุอัตตาวพี่เด้ทีนี้สิมันโดอายากราดที่กินิกะชิมเปียนท่าเมื่ออย่างนี้พี่เด้พี่ชนะบุญจีบาซีอิสตาซันเดมหูบุอิสตามหูบุดาคริสต์เนี่ยนับพยามากอามีพิวพิโรตุลุกทาราพิเดอะเราจะชูไปมาโนมาสุเจ้ากาลามิวส่งพิวพิมาพยาชิคุรปีเดคามาเวเลชิเดจอมสุมาเลชามาเต็นโอตงลีเปาก้องก้องไปจุนอพยพยาเดที่อุสาจุนรุมาไซงูดากะกริพยาดีกูอาศัยพิมาลุยาชิมพิเดจุนรุยงจิตูกะเยชูคริสต์ดอฮาจุนอตเวจุนอตเวตีชินซูเนตีเมจโนอภิเอกขาตัวงี้ตัวเมจโนตัวแล้ววากาไตมาอติขันพิมายาเสียเตเสมาเมชิอองอายุเจเจยีคันคันอายุคนนี้คว้าตัวเลยพวาปิลันเจพิตัวเลยตุยสุนเตเสมาเมชิโรบุแต่ขาตะกูลงลูยุเปี่ยวตัวเลยเอ็ดลาวที่ขันเคเดยิชูคริสต์เยชิมเปียนทามยาวยาอาคาตมยาพิเดพิอาชนาบงจีบาซีอาเมนนัสซูดีกะดีอายากูจ้าได้คำมาอิมตามะตงนาพิเดตาจองทีนี้พยาธิคิงกะเอดีตีชิมางาเปาออมินเดสุเรอาจองกูจรเบมาเปียนตุยะตะเลสุยศีโยฮาอาคันจีเซโกเอเทมาพัมเมสรุชิยิบาตุยะตะเลสุรชิโยอคันจิสกุมมชิโยอคันจิ20อไปเง3456คุณกูที่พัดเมซโลชินเนาะไอ้มาตุยะเดชิมาเต28ติกะเน456แท้มาเลยตุยะเดบาตุยะละซอเยชูคริสต์ว่าตีเดตีนจูเดไอ้ดิตีเดตีนจูเดคามาตุยเนี่ยเยถั่วละเดเยชูคริสต์กูเลวากะไตมาตะไล่เดเฉยมาနှလုံးကိုလာနဲ့ထူလိုက်ထူလိုက်တယ်သူနဲ့ရေထွက်လာတယ်အဲ့ဒါဘယ်မှာတွေ့ရတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ jump back ကိုကျွန်တော်တခုဖတ်ချင်ပါတယ်အဲ့ဒီမှာကျွန်တော်ရှင်းရှင်းလင်းလင်းတွေ့ရမှာဖြစ်ပါတယ်လို39အပိုင်ငယ်33တစ်ချက်ဖတ်ကြည့်ရအောင်နော်32ကနေ34တိဖတ်မယ်ထိုအခါစစ်သူရဲတို့ဒီတွားရဲ့ကိုတော်နဲ့အတူလက်ဝါးကားတိုင်မှာရိုက်သောတော်သူနှစ်ယောက်တို့ခြေကိုချူးလေယေရှုထံသို့ရောက်၍အသက်မရှိကြောင်းကိုမြင်လေ
ချေကူမချူပဲစစ်သူရဲတယောက်ဒီနဘေးတော်ကိုလာနဲ့ထူပေါက်၍သူ၏နဲ့ရည်ဒီချက်ချင်းထွက်လာ၏ထိုအကြောင်းအရာကိုမြင်တော်သူဒီတက်တည်ခိုင်းသူ၏တက်တည်ခံချက်ဒီလဲမှန်ပေသင်တို့ဒီယုံကြည်မိဤကြောင်းသူပြောတော်စကားမာနေကိုသူသိ၏ဒီညမှာယေရှုခရစ်တော်ကိုလာနဲ့ထူတဲ့အခါမှာသူ၏နဲ့ရည်ထွက်လာတယ်ယူးယူးတာမှလူတယောက်ကိုလာနဲ့နှလုံးကိုထူလိုက်ရင်တဲ့သူ၏ပဲထွက်တယ်ရည်မထွက်ဘူးအမချာနာချက်နော်ဒါကြောင့်ကျွန်တော်ယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်အရှင်အသက်သခင်နဲ့ယုံကြည်ခေါ်ဖိတ်လာခံပြီးနှုတ်နဲ့ဝန်ခံတဲ့အချိန်မှာတော့ကျွန်တော်ထာဝရအသက်ကိုရတာဖြစ်တယ်ဒါကကားတိုင်းမတိုင်ခင်ဖြစ်တယ်ဒါမဲ့ကားတိုင်းပြီးတဲ့အခါကျတော့ကားတိုင်းတည်တည်ကျကျရှင်ပြန်ထားပြီးကားတိုင်းရဲ့နောက်ကျတော့ခရင်အသက်တော်ကိုပြောရှင်တာဖြစ်တယ်ဖျားရှင်တာပုံကြည့်ပါစေအခုကျွန်တော်ကဘာလဲဆိုကားတိုင်နာမှာပဲတဝဲဝဲလည်းရှိတယ်။တချို့ကားတိုင်အစင်ထိရောက်လာတယ်။ကားတိုင်ရဲ့ခြေရင်းထိရောက်လာတယ်။ကားတိုင်ကိုမျောကြည့်တယ်။နောင်တရတယ်။မျက်ရည်ကျတယ်။ယေရှုလည်းသိတယ်။ဒါမဲ့ဖျားသခင်ကားတိုင်မှာဘာလုပ်ပေးပြီးတော့ဘာဒီအောင်မြင်ပြီးတော့ဘယ်လိုအသက်ရှင်မလဲဆိုတဲ့အရာကိုကျွန်တော်ကမေ့လျော့ပြမကားတိုင်အစင်မကျွန်တော်ကြံခဲ့တာဖြစ်တယ်။ဒီနေ့ချစ်တော်မိတ်ဆွေယေရှုခရစ်တော်ဒီတည်ရဲတင်းကျူတဲ့၃ရက်တော့ရှင်ပြန်ထမြောက်တော့ခါမှာတဲ့မာငါပါအောင်မြင်တယ်တဲ့တိတချက်ပညာမှန်ကိုအောင်မြင်တယ်တဲ့အဲ့လို့ဆိုရင်ယေရှုခရစ်တော်ကသူတက်တော်မွေးဖွားကလေးကနဲ့ဆက်ရှင်နှစ်ထစ်33နှစ်ထစ်သူဘာလုပ်တယ်လဲ72နှစ်ထစ်သူကမိခင်ပါခင်နေပြီမှာဆက်နေနေပြည့်တဲ့ချိန်မှာဘေးပန်တော်ပါပါရီရှဲတွေနဲ့စတူကဲတွေနဲ့အပြိုင်ဝိညာဉ်ရာကျန်းစာဆွေးနွေးတယ်လို့ပြောတယ်ပြီမှာဆက်နေနေကနဲ့ဆက်ရှင်နေကြာကတော့ဒီထက်မှမပါပေမဲ့သူကဘာလုပ်လဲဆိုသူ့မိဘကိုလှုပ်ကျွေးတယ်သူ့ရဲ့အလုတ်ကဝါသနာပါတဲ့အလုတ်ကလက်သမားအလုတ်ဖြစ်ပြီးတော့သူကအဲ့ဒီယေရှုခရစ်တော်ကသူ့အဖေကအစိုးကြီးဆုံးသွားတာဖြစ်တယ်မေရောမာရီကအဲ့ဒီပရိသတ်ကြီးယူပြီးမှယေရှုခရစ်တော်မွေးဖွားမယ်ဆိုတဲ့အကြောင်းကောင်းကင်တမန်လာပြောပြီးနောက်မွေးဖွားတဲ့အခါမှာမွေးဖွားပြီးနောက်ပိုင်းမှာဂျောဆက်ကဆုံးသွားတယ်ဆုံးသွားခါမှာယေရှုခရစ်တော်ကခုနပြောတဲ့မုတ်ဆိုးမှမိသားစုအနေနဲ့ဘာဖြစ်လဲကြီးပြင်းလာတာဖြစ်တယ်ဒါကြောင့်သူကအသက်30အထိမိဘကိုလက်သမားလှုပ်ချင်အပြင်ကျွေးမွေးပြီးတော့မောင်နှမ9ယောက်ရှိတယ်ဟုတ်ပြီနော်သူနဲ့6ယောက်အဲ့ဒါလည်းထက်ချင်းတယ်ဘာလို့ဆိုတော့ယေရှုအကြောင်းပဲပြောပြီးတော့ယေရှုမိသားစုဘယ်လောက်ရှိတယ်လဲဟုတ်ပြီနော်မသိချဘူးမိန်းကလေးနှစ်ယောက်ဖြစ်ပါတယ်ယောက်ျားလေး4ယောက်ဖြစ်ပါတယ်အဲ့တော့သူကအဲ့ဒီမောင်နှမတွေကိုကြည့်ရင်းနဲ့သူကဘာလုပ်လဲဆိုတော့တဖက်မှာလည်းဖះသားတော်ဖြစ်တယ်လို့တဖက်မှာလည်းမိဘသူ့ရဲ့မိခင်နဲ့သူ့ရဲ့နှမတွေသူရဲ့ညီဒီကိုပြူစုပြူထောင်ကြွေမွေးတာဖြစ်ပါဘုရားရှင်သာဘုန်းကြီးပါစေအဲ့ဒီညကနေဘာဖြစ်လာလဲဆိုတော့30ပြည့်တဲ့အချိန်မှာဘုရားရခင်ရဲ့ဖွင့်ပြခြင်းဒါဟေရှာယအထက်မှာဘာပြောထားလဲဆိုတော့ဟေရှာယပရောဖက်ကနှစ်ပေါင်း950ခရီးပရောဖက်ပြုတ်တယ်ယူဒာဒီကိုကယ်တင်ဖွင့်တော့ဘုရားတဆူပွင့်လာမယ်ပေါ်လာမယ်အဲ့ဒီဘုရားကလူတွေအားလုံးကယ်တင်မယ်ဆိုတာပရောဖက်ပြုတ်ပြီးသားအဲ့ဒီချိန်မှာသူအသက်30ပြည့်တဲ့အခါမှာဘာလုပ်လာလဲဆိုတော့သူကသွားပြီးမှယောဟန်စီမှာပတ်ဝန်းကျင်ခပ်ပြီးမှသူတော့မှရက်ပေါင်းလေးစီအစာရှောင်းတယ်။ရှောင်းပြီးတာနဲ့သူအင်္ဂလိပ်ထွက်တယ်မစ်ရှင်လုပ်တယ်။33နှစ်မှာလက်ဝါးကားတိုင်းမှာတခါလဲအဆုံးတတ်ပြီးမှဒီနေ့စာတိုင်းဥကောင်းချေလိုက်တာဖြစ်တယ်။ဖျားရှင်သာဘုန်းကြီးပါစေ။ဒါကြောင့်ဒီနေ့ပညာမှန်ကိုမငါပေါအမီနစ်ထဲမှာနံပါတ်1တခုချင်းစီပြောပြသွားမယ်။တိချာမထားပါမယုံကြည်သူတယောက်ကလာမင်းမယ်ခင်ဗျားတို့ရှင်ပြန်ထမြောက်ချင်းရှင်ပြန်ထမြောက်ချင်းခင်ဗျားပြောတဲ့ကျင်းပတယ်ဘာကိုအောင်မြင်လို့ဘာလှုပ်ပေးတာလဲဘာအကျူးတယောက်တာလဲဘာအတိတ်ပဲရှိလို့လဲဒီယေရှုခရစ်တော်ကအစိမ့်တယ်မလားမဟုတ်ပါဘူးမိတ်ဆွေဒီပညာမှန်ဘယ်မှာတင်တယ်လဲကျွန်တော်လူကအခန်းကြီးနှစ်အငယ်၅စနစ်တစ်ချက်ဖွင့်ပေးပါဖတ်ရအောင်ရှင်လူကအခန်းကြီးနှစ်အငယ်၅စနစ်
ตุยเอาตุยเวลาไม่ตีอยู่เนาะพยายามเยชูดีเลยอาศัยตั้งจิตไว้ปัญญาตัวพวกเลยเผื่อเขียนเสือลูดเสือมาเมียนาญาติโมอีเยชูคือเราบาลเลยพยายามเสือลูเสือมาบาเพลเลยเมียนาญาติเราบาลเลยปัญญาตัวพวกเลยทีนี้จะรู้ที่อเมริกายาวหลายคำมาเจ้ามาได้ยังอารมณ์กองกองมียาไหนอารมณ์กองกองยาพยันตัวมันเนี่ยเจ้าเป็นยาวสีปุ่นเลยอะไรอันเนี่ยไฮสคูลพยันเนี่ยป้ามาลุลุ่มยาวเต็กรูพยันเตยอะไรเต็กรูกันเนี่ยสิ้นสิ้นพยันอยู่อะไรทีนี้เยซูคริสต์ออกมาเลยปีนยาสุดเลยมางาป่าวเอาเหม็นเลยตุกับปีนยาลิลาสีปุ่นชิมชิเบเนี่ยคนอาเปียวเลยอันนั้นก็ได้เงินเนี่ยพิสูจน์เลยตับปีนยูดาเงินเราชิมพิเดอาญาอาลุงจูปีตีเดอาญาอาลุงจูปีมันซาเดตีเดพยาพิเดพยาชนะบุญจีบาซีเป็นยามามาเอาไม่เนาะติดนับบ้านนี่เทวะปุตระมาลุขอเดนัสุบลูดีกูเอาไม่เนาะพยาพิเดแกเอาปีแต่พี่เราเรียกพี่เราเดลูดีอาปริตาลูที่เราพี่เราเดขณะเราพี่เนี่ยเดยิสุคริตอสุระเพราะพี่ไปพี่เดนัสุบลูเนี่ยปองตินานัสุบลูดีเอตะกูเนี่ยตัวตะกูพยาพิมาเราสานี่ละเบงาพยามาหมูพยาตามหมูบูสุกรตุกูอเกนสโลได้ขามาตุบาลุดเลยเอเตติพยาเลยฉันรู้พยาอ๋อเทวะปุรามามาคุขันจีกูเงินเสพพยามาคุขันจีกูเนเสพดูไปสุดดูว่าพายเอาโทนัดดีกูรอกูเมียนเลยชิดชิ้นตัวเงี้ยกูเต้ามาสิริพินตัวเงี้ยดีมีปอมาเลยเว้ยอเมียวท่าเล็กกูกูเล่งเล็กนี่กูรอก็เลยอีดูพี่ดีกาอาเบลาวจามินีเบียร์ลาวเนาะตัวเงี้ยอาบ้าไม่รอมูลีอาบ้ากะเงี้ยตัวอายุก้าเป็นพี่ไปตัวเงี้ยกูตีสิชิงอ่ะมีเนลก้าวยีเนลก้าวอาจริงจริงเลี้ยเสตัยดูดอเลยกูดอดีตัดในดอมูลีอัจฉริยะกูตนาอยู่เกมารอมูบาหุเช่าเลยยิสุก็เลยตินียงจีในดลอยงจีต่อตุพิลีขัดติงต่อมูกูตัดในดอหุไม่ดอมูอีพัตวาจามิเพียงกองจิบิบาเซอะรอนัสสุบลูดอกูเอาเลยพยาพิเดพยาชนะบุญจิบาเซขันดาเซวิงกูอัตุยรอล้วนชงบาขมยาวิงกูอัตุยรอล้วนชงบาเซกูอัตุยรอล้วนชงบาขันดาอัตุยรอล้วนชงบาเตียนนกกระปั้นเนี่ยมันมังการการตีชัดตีบ่าเตี้ยขันดากูปีชิมชีเป็นเนี่ยพยาเลทมาสักอันนั้นบ่ามันเนี่ยมูลินันเนี่ยพระพยาเลกินตีนี่ตเนกงตาอภะตุตุโลโลยาอ๋อพยาเลกินสาวมาบ่าตุปาชีบ่าจนน้อยขันดาซึ่งวิญญาณกูโรเลทอันนั้นบ่าเลยลูกสู้ต้องสักอันนั่นแหละแต่ช้าสู้มาต้องพี่นต่อมาแอดูสุยคุณอาเปียวเลยกวยกาสาวมาพี่มาพี่เลยพยาชนะบงจีบาซีแต่ช่วงอีเพื่อขันตีขันจิตติอันเงี้ยสตงสลีเทมาเกตินชี้ยาเดตาตมีดีกูพยายามคิงกะอัชชินิลตะมลุบุก้องอินมันอยู่ส่องจักให้เนี่ยแต่จังยงจิตุเตียวกะก้องอินมันตรงป่าเนี่ยสมเอตันนอกกะไล่บีดาผิดเลยฮาเลลูยายามเจ้าบ้านเนี่ยจนเอาส่วนยาคุกาสับพิมพ์มองลาได้คำอ่ะอเมรันปวดเดอเมตันโอ้มีป้ายในรูปพี่ไปสุดจนเอาปิ้าตัวพี่นอกกันหันตีเดฟุ้งฟุ้งจนเอาจะขัดชาบไล่ด่าเขาเลยแกจะอะไรกว่ารีวาก็เลยลีเน่เน่นี้ยังมาทั่วบุตาอันนี้จะโน่เลยบาปเลยปีเลยไอ้ข้าจะอัศชิงซ่ามายาดันเลยบลูโลเลยสุดละเช้าเนี่ยช่างกูแต่เพ็กกับบริยินทาร์เลยแต่เพ็กกับรีวานินทาร์เลยอะไรดีเด็ดทุกข้าเลยแกกว่ามาทั่วบุสุดนี่แหละคำว่าวูสุดข้าเลยบริวเปียเอาเลยดอกวูดูพิจารณาสุดละพูดดาเบชีเลยไต่ดาเบชีอุจิสุดละไปเพราะฉะนั้นพยาลูกปีละจันโอโตลุ่มพูจันโอที่นารอจันโอลิงอาไปลีกูค่อยพี่เล่าบีลูกทีนะตอนนี้พี่อาเนี่ยกูการ์ดด้วยบ้ามันพี่บูพี่อาเช่นอะบงจีบาซีแกเขาบีเป็นยามาเดวะปูดรามาเอาไม่ได้พี่อาน่าคันตีมันฉันกูคุยได้พี่อากาลีตู้กูโรมาสิตาเรียพันเนี่ยในเสด็จเก้ากูตู้จูเนี่ยเข้าเนี่ยนักขังกูนักเสลี่ยจิงส่งเขาบีเนาะสตรีทวีเดชิเสลี่ยจิง
တရားဆွဲချက်တင်တဲ့တထောင်နဲ့ဆက်သွေးရောက်ကတရားသူကြီးကတထောင်ချောဆွဲချက်တင်တာဖြစ်တဲ့ယေရှုခရစ်တော်ကြာပွန်းနဲ့ရိုက်တဲ့6666ချက်ကြာပွန်းနဲ့ဆွဲရိုက်တဲ့အခါမှာအသားဖတ်လိုက်ကျွေသွားတယ်အယူပဲကျန်တယ်လာနဲ့ထိုးတယ်နှိပ်စက်ခါမှာတွေးရအားလုံးထွက်သွားတော့အယေခွန်ပဲကျန်တယ်ဒီနေ့ကျွန်တော်ကိုယ်ကိုယ်တဲ့ဘုရားကအဲ့တလောက်ကျွန်တော်တို့ကိုချစ်တဲ့ဘုရားဖြစ်တယ်အာမင်ပါဖြစ်လို့လေဒီနေ့ကျွန်တော်အသက်ရှင်ဖို့ဒီနေ့ကျွန်တော်သူ့ရဲ့နကူအဒီဥယင်ထဲမှာအာရနဲ့ဧဝဖန်ဆင်းတော့ကလူလီသေးမရှိတဲ့အဲ့ဒီဘဝအကူပြန်ပြီးတော့ပိုင်ဆိုင်စေခြင်းလေသူနဲ့သူဆူဆံဖို့ဖြစ်တယ်သူနဲ့သူကောင်းချင်မိလားခံစားအမွေခံဖို့ရတဲ့ပြန်လည်ပြီးလှုပ်ပေးတာဖြစ်တယ်ဘုရားရှင်သာဘုန်းကြီးပါစေအဲ့ဒီအသွေးတစ်စက်ကားတဲ့တင့်အတွက်လုံလောက်တယ်တဲ့ဘုရားရှင်သာဘုန်းကြီးပါစေဆရာကြီးတပါသူပါပြောလဲဆိုမာတုရယုံကြည်သူဒီတဲ့ကောင်းဖြတ်ခံမဖြစ်ဘလို့ဖြစ်သူတို့တွေးတဆက်ကြပြီဆိုရင်လည်းလူအများကြီးပြောင်းနေတယ်တဲ့။ဒါကြောင့်တွေးဆိုတဲ့ဥစ္စာကအင်မတန်မှတန်ဖိုးရှိတဲ့အင်မတန်မှအရေးကြီးတာဖြစ်တယ်။ယဉ်ချစ်တော်မေဆွေယေရှုခရစ်တော်ဒီသူ့ကားတိုင်းမှာတင်တယ်။နောက်ဆုံးသူဘာပြောလဲ။ဖာသူတို့ရဲ့အပြစ်ကိုလွတ်ပါ။သူတို့ကသူတို့အပြစ်ကိုမတိလို့ဖြစ်ပါတယ်။ဖာခင်မေတော်ဖျားသူတို့ရဲ့အပြစ်ကိုလွတ်ပါနော်လို့ကားတိုင်းပေါ်မှာတင်ပြီးပြီဘာမှရဆရာမရှိတော့လက်မှာတာမုန်နဲ့ရှိုက်လိုက်တယ်သူအကြီးကြီးနဲ့ရှိုက်လိုက်တယ်ပေါက်ပြီးဝင်သွားတယ်သူနာကျင်စွာအော်တယ်ဒါပေမဲ့မလုပ်ရလဲမင်းတို့ကလေးအစားချင်မလို့မပြောဘူးဒီဖက်မှာပြန်ရိုက်တယ်တာနဲ့တူဒီပန်းထွက်သွားတယ်အယူတဲ့အဲ့သွားတယ်ကြည်မော့သွားတယ်သူတဆက်မှမညည်ဘူးခြေတော်မှာတာမုန်ပြန်ရိုက်တယ်နာကျင်စွာခံစားတယ်တအားတုံ့လို့တာဖြစ်တယ်ဒါမဲ့ तू ဒီခံတယ်ဘာဖြစ်လို့လဲကျွန်တော်ရဲ့ကာယကံဝိစိကမနောကံရုပ်ရှင်အနေနဲ့ပြမယ်ဆိုလို့ရှင်ဘလောက်ယူစရာကောင်းမလဲဥမာကျွန်တော်စဉ်းစားတဲ့အရာကိုရုပ်ရှင်အနေနဲ့ကြည့်မယ်ဆိုရင်ကျွန်တော်ပြန်မကြည့်ရပါဘူးအဲ့ဒီညစ်ပတ်နေတဲ့အတွေ့အခေါ်တွေအားလုံးယေရှုခရစ်တော်ကပေးစားခဲ့တာဖြစ်ပါတယ်။ hallelujah ဒီနေ့ဒီနေ့ကျွန်တော်ပြုံပြုံကြီးရည်နိုင်တယ်ထမင်းကိုအဝပြေးစားတာစိုက်တလောက်ကားစီးတာဖျားလို့ပြေးလို့ဖြစ်ပါတယ်။ဖျားရှင်နာဘုန်းကြီးပါစေ။သုံးချက်ရှိသွားပြီနော်။နောက်လေးချက်ကပါလဲဆိုတော့အဘိသင်္ကာရမန်အောင်မင်းရဲ့ဖျားဖြစ်တယ်။အဲ့လိုဆိုရင်အဘိသင်္ကာရမန်ဆိုတာကယုံနံပြောင်းလဲခြင်းမရှိဘဲယေရှုခရစ်တော်ဒီရှင်ပြန်ထမြောက်သွားတဲ့အခါမှာသူ့ရဲ့ဝတ်ယုံပဲကြံခဲ့တယ်။စံတော်ဆွဲတော်ဆပင်းအယူသွားဘာမှမကြံခဲ့ဘူး။ဒီတိုင်းမှာအရှင်သာလက်ရှင်ပြန်ထမြောက်သွားတာဖြစ်တယ်။ဖျားရှင်ဘုန်းကြီးပါစေ။ခမရအဲ့ဒီရှင်ပြန်ထမြောက်ခြင်းတကူကိုလေမိတ်ဆွေမိဆန်းကြည့်ပါ။ကျွန်တော်ခဏခဏမိဆန်းနေတော့မြန်မာပြည်မှာစံပြအစိုးရပထမဆုံးခွေတုနဲ့အချိန်မှာလူတွေအများကြီးဝေဖန်တယ်။ဒါပေမဲ့ဆရာတယောက်ကပြောလဲဆိုအများခွေကိုနားထောင်တာတဲ့အသွေးတော်နဲ့ပတ်သက်ပြီးမှအသွေးတော်တချင်းပါတဲ့အတွက်တီခွေပေါက်ပေါက်မယ်တဲ့တကယ်ပေါက်တော့ပါတယ်။ဘုရားရှင်ဘုန်းကြီးပါစေ။ခင်ဗျားလေယေရှုခရစ်တော်ရဲ့အသွေးကိုလေတံပိုးထားတယ်ဆိုရင်ဟုတ်ပြီနော်တံပိုးထားတယ်အဲ့ဒီအတွေ့တော့အမိပြုတ်တယ်ဆွဲလန်းတယ်အောင်မေးတယ်ယေရှုခရစ်တော်ခန္ဓာတစ်ခုဖြစ်တဲ့ခါမှာနင်ရောင်ပြီးတော့အော်ငါအတွက်လက်ဝါးကားတမ်းမှာယေရှုခရစ်တော်နာကျင်စွာထိုးချင်းနှိပ်စက်ချင်းခံရပြီးပြီအော်အရာကျွန်တော်အတွက်ဘာဖြစ်လို့ငါစိတ်နေရောင်မှလဲဘာဖြစ်လို့ငါဝမ်းနေနေရောင်မှလဲဘာဖြစ်လို့ငါလောကကြီးမှာအဆုံးပြေရောင်မှလဲလို့သင်စဉ်းစားချင်အဲ့ဒါပဲအသွေးတော်ရဲ့အကြောင်းကိုပဲခဏလေးစဉ်းစားလိုက်ပါမိတ်ဆွေလူမျိုးချင်းရမှာဖြစ်တယ်အာမင်ဒီစာသားအင်မတမကြောက်တယ်စာသားဟာတင်ကြမ်းစာဘလောက်တတ်တယ်လဲမကြောက်ဘူး तू ကြောက်တာနှခုပဲရှိတယ်ယေရှုနာမနဲ့ပါလဲယေရှုအသွေးတော်နဲ့ပဲကြောက်တယ်မယုံမရှိနဲ့
ta jao phya na le lu di ko le yesu na ma ne kaung chi pi bai yesu atu do tin to long lao de yesu dan cha pe tin pyao bi su pi lo lu na ka le ta ya ma ta ya yong chi pi do swae la me su taung pe de lu wa le ta ya ma ta ya yong chi pi swae la me su taung me su yin ma pyao wo so me phin nai mo phya shin na bung ji ba se ni chu no ka ba phe lo a lo ma pyao da le ba phe lo chu no ma aw min da leကျွန်တော်က69ဒသမ9 95ရခိုင်နှုန်း25ရခိုင်နှုန်းကနည်းနည်းအားလေးပါလေးပညာလေးနဲ့ပါလေးပေါင်းလိုက်တယ်95ရခိုင်နှုန်းကတော့ယုံကြည်ခြင်း9ရခိုင်နှုန်းကတော့အထက်လက်အောက်လန်တဘောက9ရခိုင်နှုန်းကစီးလီပါလေးအားလုံးအလိုလိုတစ်ခါမှာ mix လုပ်တဲ့ခါမှာဘုရားအလိုမလို့တရားမတရားယုံမယ်ခန္ဓာစိတ်ဝိညာဉ်၃ခုစလုံးကကျူးလူပဲတထတိဖြစ်တဲ့အခါမှာကျွန်တော်ဆုတောင်းတဲ့အရာကဘုရားခင်ရဲ့ကောင်းကင်နိုင်ငံတူတူလောင်းခဲ့တဲ့ခွက်ဖလားထဲမှာရောက်သွားတယ်။သူကလည်းအဲ့ဒီဆုတောင်းတဲ့အခါမှာစိတ်ဝိညာဉ်နဲ့ဆုတောင်းတဲ့အခါမှာတူတူလောင်းခဲ့တဲ့သူ့ရဲ့အသွေးဖလားကိုကြည့်ပြီးတော့"အော်ဒီသားကဘလောက်ပဲအပြစ်လုပ်လို့ဘလောက်ပဲကျူးလွန်ခဲ့စေကမို့အော်ငါတူလောင်းတဲ့အသွေးက"အော်ဆိုပြီးတော့သူဖလားနဲ့ကောင်းကင်မှာရှိတယ်နော်ယေရှုခရစ်တော်တူလောင်းတဲ့အသွေးကအဲ့ဒီအသွေးကိုပြန်ကြည့်တဲ့အခါမှာတဲ့အားလုံးလွတ်စေလို့အမေရန်သူပြောတာဖြစ်တယ်ဖျားရှင်ကမုန်းကြည့်ပါစေကျွန်တော်အပြစ်ကြီးတဲ့အခါမှာစာတန်ကလည်းအမေတန်ဟေးဟိုလူမကောင်းဘူးနော်ဟာဆန်နေပေါ့ဟိုမှာနေနေပပလုံနေပြီဟာဒီလူဖြစ်နေပြီအမေရန်တိုင်တည်တယ်စာတန်ကဒါမဲ့ဖျားခင်ကတွေ့ရခွက်ဖလောက်ကြီးတဲ့အခါမှာအော်လွတ်စေပြောတာဖြစ်တယ်ဖျားရှင်ကမုန်းကြည့်ပါစေဒီနေ့ဒေဝပုတ္တရာမှာယုတ်နံပြောင်းလဲခြင်းမရှိဘူးဆိုဘယ်မှာတွေ့ရတယ်လဲဆိုဒီဥစ္စာအဘိတင်္ဂါရမှာနော်ယုတ်နံပြောင်းလဲခြင်းအဲ့ဘယ်မှာတွေ့ရလဲဆိုတော့ကျွန်တော်တို့အာမာတဲယောဟန်ထဲမှာကျွန်တော်တွေ့ရပါတယ်ခုနယောဟန်ထဲမှာကျွန်တော်ကြည့်မယ်ဆိုစကိုးထဲမှာကျွန်တော်အားလုံးတွေ့ရတာဖြစ်ပါတယ်မာတဲ28ထဲမှာတွေ့ရတယ်လုကာ24ထဲမှာလည်းကျွန်တော်တွေ့ရတယ်အဲ့တော့ယုတ်နံမပြောင်းလဲပဲနဲ့ဒီတိုင်းမှာအရှင်သတ်လက်ရှင်ပြန်ထားမြောက်တော့ကောင်းကင်ဘုံတက်ကြွသွားတယ်သူ့ရဲ့ဝိယုံပဲကြံခဲ့တယ်အဲ့ဒီဝိယုံကိုတဲ့ရောမစစ်သားတွေကလေးပိုင်းပိုင်းလိုက်တယ်တဲ့အဲ့ဒီလေးပိုင်းပိုင်းတဲ့ဥစ္စာကတဲ့ဘာလို့ဆိုလိုတယ်လဲဆိုတော့ဒီနေ့ gospel chant ဆိုတဲ့လေးချောင်းဖြစ်လာတယ်မာသဲမာကုလုကာယောဟန် gospel chant လေးခုဖြစ်လာတယ်ဒီနေ့အဲ့ဒီအဝတ်ကိုခွဲလိုက်တဲ့အခါမှာပေါက်သွားတဲ့လူတွေအားလုံးတက်တာပြောင်းလဲသွားတယ်တဲ့ဖျားရှင်တာဘုန်းကြီးပါစေပြင်မလက်ဝါးကတိုင်မှာကားစီမှာတင်ပြင်မတတ်လိုက်တဲ့လူတွေအားလုံးလူမြောက်ချေရသွားတာဖြစ်တယ်ဘုရားရှင်ဘုန်းကြီးပါစေခုနောက်ဆုံးပါကုချန်လဲဆိုတေချင်းမိစုမှာအာမင်ပါလေတေချင်းမိစုမှာဒီနေ့ကျွန်တော်လောကမှာလေတေရွာပြန်နေအများကြီးတွေ့ဘူးမှာပါကျွန်တော်လည်းတွေ့ဘူးတယ်တေရွာပြန်ဟာဆေးဦးမှာဖျားလုံးလုံးလေညောသွားတယ်နေ့ရက်၃ရက်တကယ်ပဲသူအနှာခေါင်းထဲရတယ်လေအားလုံးအားထွက်လာပြီလုံးဝနှလုံးခုန်တာလေးရက်သွားပြီအာဘာဖြစ်တကြူတော့မယ်လှုပ်တဲ့အချိန်မှာပြန်ထလာတာလည်းရှိတယ်အများကြီးပါတေရွာပြန်နေဒါပေမဲ့အဲ့ဒီတေရွာပြန်နေကလေတနေ့ကျပြန်တည်သွားတယ်နော်ဟုတ်တယ်နော်တေရွာကပြားဘာဖြစ်လဲသူ့ကိုပြန်ထလာပြီမဲ့ဘာဖြစ်လဲပြန်တည်ရတယ်ယေရှုခရစ်တော်ကတခါမွေးတယ်ဟုတ်ပြီနော်တင်းဆိုင်ကိုမှတင်းကျူလိုက်တယ်တော်ရဲ့မြောက်တော်နေ့မှာရှင်ပြန်ထမြောက်သွားတယ်အခုထိမသိဘူးထောင်ရအသက်ရှင်တာဖြစ်တယ်ဒါကြောင့်ခုနပြောတဲ့ယော36ထဲမှာဖျားရင်တားတော်ယုံကြည်သောသူအပေါင်းတို့တွေပါလဲပျက်စီးခြင်းတို့မြောက်ထောင်ရအသက်ကိုရောက်စေခြင်းဖျားရင်မိမိနဲ့တပါးတဲ့တားတော်ကိုစွန့်တော်မူတဲ့လောကီတောက်ချစ်တော်မူတယ်အဲ့ဆိုဟုတ်ပြီထောင်ရအသက်ဆိုတာပါလဲဟုတ်ပြီထောင်ရအသက်ရတယ်ထောင်ရအသက်ဆိုတာကမှန်တော့ဖျားတဆူကြီးတော့ဖျားဖြစ်တော်မူတယ်ကောင်ထောင်ဖျောက်သိကျွမ်းချင်းပေဒီလို့ပြောတာဖြစ်တယ်ဒီကျွန်တော်ထာဝရအသက်ရတဲ့လူကဘုရားကိုသိကျွမ်းမယ်ဘုရားစကားနားထောင်မယ်ဘုရားကိုချစ်မယ်အဲ့လိုဆိုဒီပုဂ္ဂိုလ်ကတကယ်ပဲထာဝရအသက်ရတယ်လို့ပြောလို့ရတာဖြစ်တယ်ဘုရားရှင်ကဘုန်းကြီးပါစေအချိန်လေး9နာရီပြည့်တော့မယ်ဆိုတော့ကျွန်တော်အဆုံးတတ်တော့မယ်ချစ်တော်မိတ်ဆွေဒီနေ့ရှင်ပြန်ထမြောက်နေဒီဘုရားခင်ကတရုပ်ဆောင်တာမဟုတ်ပါဘူးဖျားရခင်ကဇက်လန်းဆန်ဆန်လုတ်ပြသွားတာမဟုတ်ပါဘူးဒီမိတ်ဆွေဒီနေ့ကျွန်တော်မွေးလာအောင်မဲ့ကဘာသူကဘာသားတွေအားလုံးအတွက်
วุจุยวุนาอาลงและวากาไดมายัดยาเชปีปีวุจุยดีกูปีสับปีดอกทาวระแต่ยาปีกองกินในงานวิ่งพูดอย่างด้วยนี่ยาปีราพิบาร์เลยทุพยาชนะบงจีบาซีที่ลุงยูพยาวจุนโอคูกูยาพิบาร์เลยเอริเยชูคริสต์ดอกกูไม่สวยยาคู่ชิงหาสับปีมาเตะอัตตาเทมาเลยนี่ตายนี่ตายอาชิงตายมหุ่นต่อมาเตะกูตะคันนะคาเราเยชูจุนโอตัวตีคันเนี่ยอาตุยตุงเราเนี่ยตินจูเนี่ยตงเย่ชิมจันทามยาวเลยเอริชิมจันทามยาวเลยเยชูเนี่ยจุนโออัตเตชินเนลูติงกะวงคันปีสุตองปีตรียาเมสุยเตะอัตตาทวีทูชาลาเมลูပြောရင်လည်းနေကုန်းချို့လိုပါတယ်။ရောက်စီနေဖျားတကယ်ကောင်းကြည့်ပြပါစေ။ဆိုတော့ကျွန်တော်အားလုံးမတက်ထားရအောင်။